လာတော့မယ်ဟုတ်လားဟုတ်ပါတယ်ဟန်နီဝမ်အခဲကျုပ်ဆက်ယုံကနေဆက်ယုံအလုပ်သမားတွေကိုအလုပ်ရှင်ကတရက်အထည်ဘလောက်ပြီးရမလဲဆိုတဲ့စံချိန်တိုင်းတောင်းဆိုခဲ့ပြီးအလုပ်သမားတွေဘက်ကပြန်လည်တောင်းဆိုခဲ့တဲ့လောက်ခလာစာတိုးမြင့်ဖို့ကိုလက်မခံခဲ့တာကြောင့်အလုပ်ရပ်ဆိုင်းခဲ့တာဖြစ်ပါတယ်။ဒါကြောင့်အလုပ်သမားတွေအနေနဲ့လုပ်ငန်းခွင်ပြန်လည်လုပ်ကိုင်ခွင့်ကိုရရှိဖို့တောင်းဆိုဆန္ဒပြခဲ့ကြတာပါ။ဆန္ဒပြတောင်းဆိုမှုကိုအလုပ်ကိုင်ရတဲ့အထိတောင်းဆိုသွားမှာဖြစ်တယ်လို့လည်းဆိုပါတယ်။အလုပ်ရှင်တွေဘက်ကနေအလုပ်ပိုလုပ်ခိုင်းပေမဲ့လစာကိုတော့တိုးမပေးကြသလိုလစာကောင်းလို့ချင်းရင်တခြားဆက်ယုံသွားလို့ဆိုတာလည်းမဖြစ်သင့်ပါဘူးလို့ဆက်ယုံအလုပ်သမားမတ်ရင်မျိုးသူကပြောပါတယ်။အရင်တော့ကထဲပို့ကြီးရတယ်၊ကျွမ်းကျင်စုကြီးရတယ်၊ခမင်းပို့ကြီးရတယ်ဒီ3600တည်းမပေးခင်က3600ပေးလာတယ်ဆိုတော့3600လို့ဝန်ထမ်းတွေသတ်မှတ်ပေးတဲ့အချိန်အားစပြီးတော့သူတို့အားလည်းဟောတို့ဖြုတ်ပလိုက်တယ်ဆိုတော့ပေးတဲ့3600ကိုပေးပြီးတော့မတန်တဆထဲကိုဒီလုပ်ငန်းရှင်ကလိုချင်နေတာမန်နေဂျာတွေဒီဆက်ယုံမှုတွေကလိုချင်နေတာဘာလို့လိုချင်လဲဆိုတော့ဒီလိုမျိုးထဲပေးနိုင်တယ်သူတို့တွေလာစားကောင်းနေပဲခလေးလေတို့ကမပါဘူးမတန်တဆတောင်းလို့သူတို့ကမပေးတော့တာမပေးတဲ့အတွက်သူတို့ဘက်ကစံချိန်ချော့ချတယ်အလုပ်ကိုရက်ဆဲတယ်ဆိုပြီးသူတို့ကအဲ့လိုမျိုးခေါင်းစဉ်နဲ့တက်ပြီးတော့ခလေးလေကိုလေးချက်ပြောလေးပြရတယ်ထုတ်လေးချက်ပြရတယ်ထုတ်သူဘက်ထုတ်ညီမတို့ပြောတာညီမတို့ဘက်ကသူတို့တောင်းတဲ့စံချိန်ကိုအပြည့်ပေးမယ်နော်ဒီခလေးလေအပြည့်ပေးမယ်သူတို့ကဒီတရုံလို့လာစားတိုးပေးနိုင်တာစိန်ခေါ်ရဲတာအဲ့လိုကြသူတို့မလုပ်ဘူးတစ်လား2လား3လားလေလာအဲ့လိုမျိုးပေါ့ခွဲကြပြီးတော့လာစားတိုးပေးမယ်ဆိုချုပ်ပေးလာလားပထမလမှာဒီခလေးလေးပဲချုပ်ပေးရနောက်လမှာဒီခလေးကြီးချုပ်ပေးသူတို့ဘက်ကလုပ်ငန်းရှင်တွေကဒီလိုမဟုတ်တိုးပေးနိုင်တဲ့တက်သည့်မရှိဘူးလားခလေးလေးဘက်ကတော့ချုပ်ပေးနိုင်တဲ့တက်သည့်ရှိသူတို့ဘက်ကတိုးပေးနိုင်တဲ့တက်သည့်ကိုရှိရသူတို့ကဘယ်လိုပြောတယ်ဆိုတော့သူများဆက်အောင်လာစားကောင်းသူများဆက်အောင်သွားချုပ်ကြည့်အဲ့လိုမျိုးသူတို့ကပြောတယ်သူတို့ကတော့ဒီတိုင်းတောင်းပါပဲအဲ့မျက်တောက်မှုရှိတယ်လုံးဝမမျက်တောက်ဘူးပဲထင်တယ်ဟန်နီဒူးကအလုပ်သမားကိုယ်စားလှယ်တယောက်ဖြစ်တဲ့ကိုစီသူဆိုးကဟန်နီဝမ်ကအလုပ်သမား600ကျော်အလုပ်ထုတ်ခံရတာကိုမကျေနပ်သလိုလုပ်ငန်းငွေပြန်ဝင်ဖို့အတွက်ဆောင်ရွက်သွားမှာပါလို့ဆိုပါတယ်ဝမ်ကညီကောင်မောင်တော်ကလုပ်ငန်းငွေပြန်လဲရောက်ရှိရဒီကျွန်တော်ဆက်လက်တောင်းဆိုပေးသွားမှာပါဟန်နီဒူကညီကောင်မောင်တော်ရဲ့အကုန်လုံးပါပဲ Solidarity of Trade Union မြန်မာက Program Director တယောက်ဖြစ်တဲ့မမျိုးမျိုးအေးကအလုပ်သမားစံနှပြပွဲနဲ့ပတ်သက်ပြီးသူ့အမြင်ကိုပြောပြခဲ့ပါသေးတယ်ရှင်းမဟုတ်တဲ့ဂျားတွေကစီမံခန့်ခွဲသူတွေခေါင်းမာမှုပေါ့နော်ဟောလက်စားမှုအဲ့လိုမျိုးမြင်တယ်အဲ့လူတွေကသူတို့ငွေစားရဖို့တခုတည်းအတွက်နဲ့ဒီဘက်ကနေပြီးလို့သမားတွေဘက်ကတောင်းဆိုတယ်တောင်းဆိုကြတယ်ကိုညှိနှိုင်းဖြန့်ပြင်းမှုမလုပ်ဘဲနဲ့ပြဿနာတက်အောင်ဖန်တီးပြီးတော့ဒီအခုလိုမျိုးအမှုတွေမီးမွေးနေတာလို့မြင်တယ်